ဒီ Endosonic Blue ပါပေါ့နော်သူ့ရဲ့ ultrasonic energy ကိုဒီ nitifier ကိုထုတ်ပေးတယ်ဒီ nitifier ဆိုလို့ရှိရင် root canal wall ထဲမှာခုန video ထဲမှာမြင်တဲ့အတိုင်းပဲသူကလောက်တယ်ပေါ့နော်အဲ့လိုလောက်တဲ့အခါမှာ micro bubble လေးဖြစ်လာတယ်ဖြစ်လာပြီးတော့ဒီ root canal ထဲမှာ apical တက်ပေါ့နော်ဒီ cavitation effect ကိုရတယ် Endosonic Blue သူ့ရဲ့ tip ရဲ့အလုပ်ပုံဒါနှေးပြီးတော့ပြထားတာပေါ့နော်ခုနကတော့ရမ်းမြန်တယ်1.8 second ပဲကြာတယ်ဒါကသူ့ရဲ့ speed ကို video speed ကိုအများကြီး short ပြီးသူဘယ်လိုလုပ်လဲဆိုတော့ဒီမှာပြထားတာပေါ့နော်ဒီ Endosonic Blue ကိုအသုံးပြုပြီးတော့ဒီ root canal ထဲမှာရှိတဲ့ exudates တွေ pus တွေပေါ့နော်သွေးပြည်ဒီ biofilm တွေဒီလိုမျိုးဖယ်လို့ရတယ်လို့သူပြတာပေါ့ဒီက2 second ပဲကြာပါတော့2 second ပဲကြာတဲ့ video ကျွန်တော်တို့သေချာမြင်အောင်လို့ဒါ video နှေးပြီးတော့ပြထားတာပေါ့နော်တကယ်အသုံးပြုလို့ရှိရင်ဒါ2 second ပဲကြာတာပေါ့ဒါ Ultrasonic Blue ကိုအသုံးပြုပြီးတော့ဒါတကယ်သွားမှာဒါလုပ်ပြတာပေါ့နော်ဒီမှာဆိုလို့ရှိရင်ခုနသူဒီ tip လေးကိုထည့်ပြီးတော့ဒီ ultrasonic energy နဲ့လုပ်လိုက်တာနဲ့ဒီ canal မှာရှိတဲ့ pus တွေ exudates တွေထွက်လာတာကိုဒီခုန video ထဲမှာတွေ့လိုက်ရတာပေါ့နော်အခုလုပ်နေတာ apical aspiration ပေါ့နော်ဒီ apical aspiration ကဆိုလို့ရှိရင်ဒီ root canal apex မှာရှိတဲ့ပြည်တွေကိုဖယ်ထုတ်လိုက်တာပေါ့နော်အားကြောင့်မို့ patient ကသူနာနေတယ်ချက်ချင်းသက်သာသွားတယ်